မင်္ဂလာပါဒီနေ့အန်ဘောက်လုပ်ပြီးမှာတော့ဗီဗိုမြန်မာကနေပြီးတော့ဒီရက်ပိုင်းဘတ်ဂျက်စမတ်ဖုန်းစည်းကွက်ထဲကိုအသစ်ဝင်ရောက်လာတယ်ဗီဗို 15C โอเคပါလေပါတော့ကြည့်အောင်အဲ့တော့ကျွန်တော်တို့ VIVO Y15C ကရန်3 32K version အနေနဲ့ဈေးကွက်ထဲကိုဝင်ရောက်ပြီးတော့ဈေးနှုန်းအနေနဲ့နှစ်သိန်း9,300ရှိရဖြစ်ပါတယ်သုံးသိန်းကိုနှံရရောက်ပေါ့ဗျာကျွန်တော်ပါတော့ဒီမဲ့0.7လောက်အထူရှိတဲ့ဆီလီကွန်ပါမယ်အမကန်ကက်ပြားဘာညာပါမယ်မြန်မာ ဒီကောင်ကတော့မစ်ထရစ်ဘလူးပေါ့အပြာရောင်ကာလာဖြစ်ပြီးတော့ဘာတီကယ်လိုင်းရင်းလေးတွေအဲကျွန်တော်ဒိုင်မွန်ပုံစံရှိတ်လေးတွေထည့်ထားတာဒီဇိုင်းအသားနာပါရခင်တပတ်ကမစ်ဆက်ပေးခဲ့တဲ့ Y15S တဲ့ပုံစံအသားနာအတူတူပဲဖြစ်ပါတယ်ဒီကောင်ကတော့မစ်ထရစ်ဘလူးပေါ့အပြာရောင်ကာလာဖြစ်ပြီးတော့ဘာတီကယ်လိုင်းရင်းလေးတွေအဲကျွန်တော်ဒိုင်မွန်ပုံစံရှိတ်လေးတွေထည့်ထားတာဒီဇိုင်းအားလုံးပါ Y15S နဲ့တပုံစံနဲ့သွားစင်နေတာကိုတွေ့ရပါတယ်ကင်မရာနေနေကတော့30MP main ကင်မရာ2MP မက်ခရိုကင်မရာပါဝင်တာဖြစ်ပါတယ်နောက် ဖုန်းရဲ့ဒစ်စပလေးပိုင်းအနေနဲ့ကတော့ကျွန်တော်တို့6.5 inch IPS LCD ကိုမှ resolution ကတော့720p HD+ display ကိုပဲအသုံးပြုနိုင်မှာဖြစ်ပါတယ်ဗီဗိုရဲ့ထုံးစံအတိုင်း notch နဲ့ပဲလာပါတယ်ပန်ရှိုးနဲ့ကတော့မရသေးဘူးပေါ့နော်နောက်ဒီဘတ်ဂျက်စမတ်ဖုန်းတွေရဲ့ပုံစံအတိုင်းဒီကျွန်တော်ချင်းနေဘေးကပစ်စရိကတော့နည်းနည်းထူရထူရအနေထားမှာရှိတယ်နောက်ဖုန်းရဲ့အသွင်ပြေအသားနာကတော့ကျွန်တော်တို့ဗီဗိုတွေဒီဈ
ားပါတယ်เนาะကျွန်တော် power button ဒီ power button မှာ side mount fingerprint လေးပါမယ် speaker အနေနဲ့ကတော့ mono speaker ပဲပေါ်မှာဖြစ်ပြီးပေါ်ကတော့ macro USB ပေါ်ကိုအသုံးပြုရမှာဖြစ်ပါတယ် 3.5mm audio jack ပါဝင်ပြီးတော့ cat slot ကတော့ 3 cat slot လို့ပြောပါတယ်အဲ့တော့ကျွန်တော်တို့ဖွင့်ပြီးတော့ကြည့်မယ်ပေါ့အကက်စလော့ကတော့ကျွန်တော် 3 cat slot ဖြစ်သွားပြီပေါ့နော်အဲ့တော့ single နှစ်ကက် memory card အပြိုင်နဲ့အသုံးပြုနိုင်မှာဖြစ်ပါတယ်အာသွင်းကောင်းကတော့ 10 watt အာသွင်းကောင်းပဲပါဝင်ပြီးတော့5000mAh battery ပါဝင်တဲ့အတွက်ကတော့အားကြကြခန်းခန်းသုံးရနိုင်တယ်ဒါပေမဲ့အာသွင်းရင်လည်း 10 watt နဲ့ဆိုတော့ကြကြသုံးရမယ်ပေါ့ဗျာเนาะအာကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ setting လေးဆက်တဲ့တော့ပြီးတော့ထက်ကြည့်အောင်ပါကျွန်တော်ဒါ Y15C လေးကိုဒါမြင်တွေ့ရမယ့်အနေထားပါဒီ Vivo ရဲ့ထုံးစံတိုင်းမြန်မာ official အလုံးဖြစ်တာနဲ့အညီဒီကျွန်တော်တို့ Google service အားလုံးကလည်းပါဝင်ပြီးဖြစ်ပါတယ်ဒီဈေးဝင်ခြင်းဈေးတန်းမှာ Vivo တွေမှာတော့ refresh rate ပါညာတော့ပါလိပါတာမရှိဘူးဒါပေမဲ့ကျွန်တော်တို့ display setting ထဲမှာဝင်ကြည့်ရဟိဆိုရင်တော့ညာဘက်သုံးနေဟိဆိုရင်တော့ကျွန်တော်ဒီ eye protection တွေပါဖြန့်ပြီးသုံးခြင်းလားဒါမှမဟုတ် depth thing ပေါ့နော်depth thing သုံးနေဟိဆိုရင်ဒါညာဘက်မှာမျက်လုံးနေမစူအောင် depth thing တွေဖြန့်ပြီးတော့သုံးနေပါတယ်ပေါ့နော်ဒါအခုနောက်ပိုင်းမှာပါလာတဲ့ feature တွေပေါ့နောက်ထပ်အနေနဲ့ကျွန်တော်တို့ဒီဈေးဝင်ကြင်မှာသူ့ရဲ့ကင်မရာလေး 30 megapixel ကင်မရာလေးကဘယ်လောက်အလုပ်ဖြစ်လဲကျွန်တော်တို့တစ်ချက်ဆန်းကြည့်အောင်ပေါ့ 50C လေးပေါ့နော် Y15C လေးမှာဒါ super macro 4K เนาะပါတဲ့ function တွေကြည့်အောင် mode မှာကျွန်တော် live photo timeless pro mode ပါတယ် pro mode ပါတဲ့အတွက်ကတော့ကျွန်တော်စိတ်ကြိုက်ကလေးလို့ရတယ်ပေါ့ကြည့်ထားပါတော့ပုံမှန်ရိုက်မှာဖြစ်တဲ့ photo mode လေးနဲ့ပဲကျွန်တော်တို့သူ့ရဲ့ color reset လေးကိုနည်းနည်းလေးကြည့်ကြည့်အောင်ပုံမှန်ပါပဲပေါ့နော်ကျွန်တော် niche ဖြစ်တဲ့ဘက်ကိုသွားတယ်အရင်ကြီးတော့ရိုက်လိုက်လို့ဆူဆူတောက်တောက်ဆိုတဲ့အနေထားတော့မရှိဘူးဒါပေမဲ့အဆင်ပြေပါတယ်သူ့ရဲ့ camera reset လေးကဒါဒီဒီဝင်ကျင်လားဖုန်းတွေမှာတွေ့နေကြ reset ပေါ့နော်ကျွန်တော်ကြည့်ရတာဘယ်လိုလုံးဆိုတော့အပြင်နဲ့အနီးဆက်ဆုံးသော color အရောင်ကိုရတယ်ဗျာဒီကောင်လေးရိုက်တဲ့ဟိဆိုရင်ကဲဟုတ်ပြီနောက်ထပ်တော့ဒီမှာ night mode တော့မပါဘူး panorama ပါမယ် vivo ရဲ့ထုံးစံတိုင်းရှိမှာ beauty mode ပါမယ် video mode မှာတစ်ချက်ကြည့်အောင် video မှာတော့ full hd ရိုက်လို့ရပါတယ် p35 နဲ့ video ရိုက်မဲ့ဟိဆိုတော့ကျွန်တော်တို့ full hd ရိုက်လို့ရပါတယ် 8 megapixel selfie သူရဲ့ 8 megapixel selfie လေးကိုတစ်ချက်ဆန်းကြည့်အောင်ကျွန်တော် vivo ဖုန်းတွေကိုဆန်းရင်သတိထားမိတာသိရသေးလားသူ selfie လေးတွေကပဲဈေးတန်းဝင်ကျင်ဖြစ်ဖြစ်မစိုးဘူးဗျဒီ selfie ကတော့ဟိုကျွန်တော်တို့တနေ့ကဆန်းတဲ့ Honor H7 လာအဲ့ကောင်ရဲ့ selfie ထက်တောင်ဒီ selfie လေးက reset ရတာကျွန်တော်ပို့သဘောကျတယ်ပေါ့နော်ဈေးတန်းမတိမ်မကြီးမှာဆိုရင်ပြောတာ selfie camera ဒီသူ 8 megapixel ဟောနောက်အခုဘယ်လား HD ကပါလာပြီဗျ
เนาะကျွန်တော်တို့ဒီမယ်ဒီ selfie မှာ backlight HD ကပါပါလာပြီနောက်ကနေပြီးတော့ against the light ရိုက်ခြင်းနဲ့ဟိဆိုရင်ဒီ selfie မှာ backlight HD ရာနဲ့ရိုက်လို့ရတာလည်းတော်တော်မိုက်လာတဲ့အချက်ပေါ့เนาะ ViVO Y15C မှာ portrait ဆန်းခြင်းတာ zoom ကတော့ 2x ပေးတယ်ပြီးရင်ကျွန်တော်ဒီမှာ bokeh ပေါ့เนาะအဲ့ bokeh ရှစ်ကြီးနာဝါတစ်လုံးနဲ့ကင်မရာတစ်လုံးနဲ့ဘယ်လိုလုပ်လို့ကျွန်တော်သိချင်တော့ဆန်းကြည့်လိုက်အောင်မယ်ဒါကကျွန်တော်သူ့ရဲ့အဲဘိုကီးကို HD ကဘက်လိုက်နဲ့ရိုက်ထားပါဘောเนาะအဲ့တော့ portrait မှုပေါ့ဗျာပြောရမယ်ဆိုရင်portrait သူ့ရဲ့ portrait မှုကလည်းရလာတဲ့ result လေးတွေမဆိုးပါဘူးဟုတ်လားကျွန်တော်ဒီဒီကတော့ဒီ 30 megapixel မှာဒီပုံမှန်ဖုန်းတွေမှာရတဲ့လောက်တော့ရတဲ့ဒီဒီရှိပါတယ်ဒါ vivo fan တွေအတွက်ကတော့ဒီလောက်အနေထားမှာတော့ဒီလောက်ကင်မရာကိုအားလုံးလည်းသဘောကျတယ်လက်ခံတယ်ပေါ့နော်ဒါနောက်သူ့ super macro လေးပါတစ်ချက်ဆန်းလိုက်အောင်တခြားလေးဘယ်လောက်ဘယ်လိုအနေထားရှိတော့ဒါကြတော့သူ့ရဲ့ super macro လေးနဲ့ဆန်းရိုက်တာပေါ့အဲ့တော့ကောင်းတယ်မကောင်းဘူးဆိုတာလည်းကျွန်တော်တို့ဟိုစုံလင်းတဲ့ feature တခုပေါ့နော်စုံလင်း feature ဆို macro click ခြင်းနဲ့ပန်းပုံလေးတွေအနီးကပ်အနုစိတ်တက်ပုံရိုက်ခြင်းတဲ့သူတွေအတွက်တော့ဒါအဆင်ပြေတယ်ပေါ့ဗျာဒီ macro camera ပါလာတာတော့အဲ့တော့ဒီဈေးတန်းမှာကျွန်တော် Y50C Y15S ထိုက်ထားဝယ်ပေါ့နော် camera ရတဲ့ result quality ကတော့အတူတူပဲဒါကတော့ Vivo Y15C လေးမှာမြင်တွေ့ရမယ့် color ရုပ်ထွက်အနေထားပဲဖြစ်ပါတယ်သူ့ရဲ့ color accuracy ကဒီဈေးမွေးချင်းမှာရှိတဲ့ SCV လေးမှာရနိုင်တဲ့အကောင်းဆုံး color result ကတော့ကျွန်တော်ပြီးရယ် color accuracy ကောင်းတယ် brightness လည်းမဆိုးဘူးဒီ 720p resolution ဖြစ်နေတဲ့အတွက်ကတော့တေချာကြည့်မယ်ဟိဆိုရင်တော့ရုပ်ထွက်လေးတွေကဖွာနေတာမညံ့ညောတာတော့ဒါကြီးနေရလို့ဆိုသိတယ်ပေါ့နော်အင်ဂျာတယောက်အနေနဲ့တော့သိမှာမဟုတ်ပါဘူးအဆင်ပြေပါတယ် viewing angle တော့နည်းနည်းနည်းနိုင်မယ်သူ့မှာပါတဲ့ speaker ကတော့ Y15S ကလိုပဲ mono speaker တစ်လုံးနဲ့ကိုတက်ဆင်ထားတာဖြစ်ပြီးတော့အရင်ကြီးကျေပြီးကောင်းတဲ့ထင်မှာတော့မပါဘူးဒါပေမဲ့ဒီသေးဝင်းကျင်မှာတော့အဆင်ပြေပြေနားထောင်လို့ရတဲ့ speaker တစ်လုံးဖြစ်နေမှာပေါ့နော်ဒါ budget smartphone သုံးသိန်းဝန်းကျင်ဖုန်းဖြစ်တဲ့အတွက်ကတော့ဒီလောက်ပဲရမှာပေါ့ဒါ Vivo brand အနေနဲ့သူ့ရဲ့ရုပ်ထပ်ကိုတိလိုက်မယ်ကျွန်တော်တို့ဟို Infinite Note 10 Pro က IP ရဲ့ LCD ကရုပ်ထပ်တော့အများကြီးစားတယ်အဲ့ကောင်ကြီးကဖိုးဖွေးကြီးဖြစ်သွားတာစိမ့်ဆိုလဲစိမ့်ဖိုးဖွေးကြီးပေါ့နော်အဲ့ဒီကောင်တော့ performance တော့ Note 10 Pro လောက်တော့မကောင်းဘူးပေါ့နော် brightness နဲ့ contrast တွေရှိရင်လောက်တော့ရှိတယ်ဗျာဒီစီးဝင်းကျင် panel တွေထဲမှာအဆင်ပြေပါတယ okay ပါဒါကတော့အခုမြင်တွေ့ခဲ့ရတာကတော့ Vivo Y15C လေးရဲ့အသံနဲ့ရုပ်ထွက်ကိုကျွန်တော်တို့မြင်တွေ့ခဲ့ရဖြစ်ပါတယ်ဒီဈေးဝင်းကျင်မှာရှိတဲ့ Vivo ဖုန်းတွေမှာတွေ့နေကြအသံရုပ်ထွက်အားလုံးကိုကျွန်တော်တို့ခံစားရမှာဖြစ်ပါတယ်ဒီ LCD အနေနဲ့လည်းအဆင်ပြေပါတယ်တော်တော်ရုပ်ထွက်ဒီ color accuracy ကောင်းတာတွေ့ရပါတယ်နော်ဒီဈေးနဲ့အနေထားမှာပေါ့ကျန်တာကတော့ speaker ကတော့ပုံမှန်ပဲပေါ့နော် 2B ဒီဒီဝင်ကျင်စပီကာအရင်ကောင်းတယ်လို့ပြောစရာမရှိပေမဲ့အဆင်ပြေပြေသုံးပြုလို့ရတဲ့စပီကာတစ်လုံးဖြစ်ပါတယ်ပေါ့အဲ့တော့ကျွန်တော်တို့ Vivo fan တွေအနေနဲ့ကဒီမြန်မာ official Vivo Y50C လေးရာလဲဈေးကွက်ထဲမှာဝင်နေပြီဈေးနှုန်းကတော့2,900 3,200ရောင်းနေဝယ်လို့ရပြီပေါ့နော်ပုံမှန်ဒီ Vivo ဒီဈေးဝင်ကျင်မှာရှိနေကြဖုန်းတွေရဲ့ feature ကိုမှဒီကောင်လေးရဲ့ design အသားနာကတော်တော်လှတယ်ပေါ့နော် plastic back plastic frame ဆိုပေမဲ့အဲ့တော့ budget ဖုန်းတစ်လုံးအနေနဲ့ပဲဖြစ်ဖြစ် secondary phone တစ်လုံးအနေနဲ့ဖြစ်ဖြစ်သုံးဖို့အတွက် Vivo Y50C လေးဝယ်လို့ရပြီလို့ပြောရင်လည်းဒီနေ့ unboxing ကိုဒီမှာနဲ့အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ